အားလုံးပဲမင်္ဂလာပါညီမတို့ရောရှုမောအဆိုးပါတက်ရရော25နှစ်ပါအလောက်ကန်ရော UI UX designer အနေနဲ့တာဝန်ထမ်းဆောင်နေပါတယ်နေရာကတော့အခုမြန်မာပြည်မှာပါရှင့်ဒီဇိုင်းလောကရေကိုဘယ်လိုစပြီးတော့ဝင်ရောက်ခဲ့လဲဆိုတော့ငငယ်တုန်းက architect အရင်လုပ်ချင်ခဲ့တာအဲဒါမဲ့ architect ကျောင်းလျှောက်ဖို့အတွက်ကလည်းအဲပကြီး portfolio တစ်ခုလိုရယ်ပေါ့နော်တင်ပြဖို့လိုရယ်ဆိုတော့ဒါမဲ့ရှမစီမှာပကြီးဘာသာမယူခဲ့တော့မရှိခဲ့ဘူးဆိုတော့အရင်ဒီဇိုင်းကောင်းကောင်း foundation ကောင်းကောင်းရအောင်လို့ဆိုပြီးတော့အဲ design school အရင်တက်လိုက်မယ်ဆိုပြီးတော့ design ဘွဲ့အဲယူလိုက်တာအဲကနေစပြီးတော့ design လောကရေစဝင်ရောက်သွားပေါ့နော်designer တယောက်ဖြစ်ဖို့ဘာလိုအပ်လဲဆိုတော့အဓိက skill ကကြတော့ပေါ့နော် communication နဲ့ storytelling ညာအရင်အရေးကြီးပါတယ်။ဒါကြောင့်လဲဆိုတော့ designer တယောက်က design တစ်ခုဆွဲဖို့အတွက်ကြတော့ပေါ့နော်အဲ research အများကြီးလုပ်ပြီးတော့မှ design တစ်ခုအကောင်းဆုံး solution တစ်ခုထွက်လာတာပေါ့နော်။ designer တွေနဲ့ဟို artist တွေနဲ့လည်းအဲ့လိုကွာသေးရယ်ပေါ့။ artist တွေကကြောင့်သူတို့စိတ်ကူးထဲမှာရှိတာကို audience ကိုပြန်ပြီးတော့အဲပြန် communicate လုပ်တာပေါ့နော်ဒါမဲ့ designer တွေကကြောက်ပြဿနာတစ်ခုကိုဖြေရှင်းပေးရဆိုတော့ကိုယ့်ရဲ့ design တွေကို designer တယောက်နေနဲ့မရှင်းပြနိုင်ဘူးဆိုရင်တော့ကိုယ့်ရဲ့ audience ကလည်းနားလည်မှာမဟုတ်ဘူးပေါ့နော်online အနေလေးလာလို့ရတဲ့ design bootcamp တို့ platform တွေအကြတော့ design system university တို့ coursera တို့ရှိပါတယ်ပေါ့နော်ဒီနှစ်ခုကတော့ free သင်ယူလို့ရတယ်အဲတော်တော်များများကတော့ပတ်စံပေးပြီးသင်ယူရတာဒါပေမဲ့အဲပတ်စံမပေးဘဲနဲ့ပေါ့နော် free သင်ယူလို့ရတဲ့နည်းလမ်းတွေလည်းရှိတယ်ဥပမာ coursera မှာဆိုရင် audit ပဲလုပ်မယ်ပေါ့နော်ဟိုဟာအဲအကြောင်းသားတယောက်အနေနဲ့မတက်ဖက်နဲ့ audit ပဲလုပ်မယ်ဆိုပြီးတော့ option တစ်ခုအနေနဲ့ရှိရယ်အဲဒါမဲ့ certificate တော့မရဘူးပေါ့နော်အဓိကက bootcamp တွေနဲ့ course တွေကကြောက်ဘာမသင်ဘူးဆိုတာလဲဆိုတော့အဲတကယ်လုံးလုံးတဲ့ချိန်မှာဒီတခြားလုံးပေါ်ကိုင်းဘက်တွေပေါ့နော်ဒီအဲ background အမျိုးစုံအားလာတဲ့လုံးပေါ်ကိုင်းဘက်တွေနဲ့တွဲလို့ရဆိုတော့အဲသူတို့နဲ့ဘယ်လိုမျိုးအဆင်ပြေအောင်လုပ်မလဲ technical knowledge ကိုစီမှာဘယ်လိုမျိုးပိုင်ဆိုင်ထားဖို့လိုအပ်လဲဆိုတာကြောက်online bootcamp ကြီး online course ကြီးကမတင်ပေးတဲ့အရာတစ်ခုပဲဖြစ်ပါတယ်ပေါ့နော် gig economy ကထွန်းကားလာတဲ့အချိန်မှာမြန်မာလူငယ်ရဲ့အတွက်ဘယ်လိုမျိုးခွင့်ရရနိုင်လဲဆိုတော့ဒီ foreign currency ပေါ့နော် foreign currency ရယူနိုင်တယ်ငွေကြေးတွေခက်ခဲရင်ဆိုင်နေရတဲ့လူငယ်တွေအတွက်ဆိုရင်ရန်စင်ပြေပေါ့နော်အဲ့နောက်တစ်ခုကကြတော့ငယ်တုန်းဒီ experience တွေကပေါ့နော် experience ပေါင်းစုံယူထားတာဆိုတော့လူငယ်အတွက်က remote work ဆိုရင်အရင်အဆင်ပြေပါတယ်အခွင့်အရေးတွေလည်းအများကြီးရနိုင်ပါတယ်တွေ့ကြုံတွေလည်းအမျိုးစုံအရယူလို့ရပါတယ်ပေါ့နော်အဲ့လိုမျိုးအခွင့်အရေးတွေကိုလက်မလို့ကိုလူငယ်အနေနဲ့ဘယ်လိုမျိုးပြင်ဆင်ထားရမလဲဆိုတော့အာရှုမွားအမြင်ရဆိုရင်တော့အဓိက language skill ပေါ့နော်အ language တတ်တာဆိုတာလည်း skill တစ်ခုပဲအဲ remote work ကလည်းဟိုဘာတစ်ခုကောင်းလာလဲဆိုတော့ဘယ်နိုင်ငံမဆိုပေါ့နော်ဘယ်နိုင်ငံမှာရှိရဲ့ company မဆိုဟိုကိုလုံးချင်နေဆိုရင်ရှောက်ရုံပဲပေါ့အာဆိုတော့ကိုအတွက်ပို့ပြီးတော့အခွင့်အရေးအများကြီးရလာဖို့အတွက်ပေါ့နော်ဒီကိုဘက်ကလည်း language skill တွေလိုအပ်တယ်ပေါ့နော်ပြီးရင် communication skill ပေါ့နည်းနည်းတော့ဆင်တယ်ဒါပေမဲ့ကို language တစ်ခုတက်သွားရင် communication ကောင်းတယ်လို့လည်းပြောလို့မရဘူးပေါ့နော်ဆိုတော့ language ကလည်းကိုဘက်ကပြင်ဆင်ထားဖို့လိုရယ်ပြီးရင် communication skill တွေလည်းကျင့်ထားဖို့လိုရယ်ပေါ့နော်အခုခင်ဗျာပေါ့နော်ဒီ inflation တွေဖြစ်လာတဲ့အချိန်မျိုးမှာလူငယ်တွေအတွက်ကြတော့ဒီအလောက်ကင်တစ်ခုရဲ့နဲ့ရက်တည်ဖို့အတွက်ကခက်လာရပေါ့ပိုခက်လာရတဲ့အတွက်ကြောင့်တခြား opportunity တွေထားခွင့်ရည်ကိုလည်းရှာထားဖို့ကလည်းအရေးကြီးရယ်ဒီငွေကြေးကြောင့်လည်းမဟုတ်ဘူးပေါ့နော်ကိုယ့်ရဲ့ဒီ career အတွက်လည်းပါတယ်အပို့ပြီးတော့ဟို expertise လည်း grow ဖြစ်တဲ့နဲ့ပေါ့နော်ဆိုတော့ငယ်တုန်းဒီလိုမျိုးလောက်ထားရဆိုရင်ကြီးလာရင်မလောက်တဲ့လူနဲ့ရှင်လိုက်ပြီဆိုရင်ကိုကပူတောင်းရမှာပေါ့နော်
ဒါပေမဲ့ at the same time မှာကိုယ့်ရဲ့ဒီစိတ်ကျန်းမာရေးနဲ့ပေါ့နော်ဟိုကိုယ်ခန္ဓာကျန်းမာရေးကိုမထိခိုက်ဖို့ကအရင်လိုအပ်ပါတယ်။ကျောင်းတက်နေတော့ကလည်း freelance အလုပ်နဲ့တပြိုင်တည်းလုပ်ခဲ့ဘူးပါတယ်။အဲဒါပေမဲ့ပေါ့နော်ဒီ freelance တစ်ဖက်နဲ့ဒီ permanent job တစ်ဖက်နဲ့ပေါ့နော်အဲလုပ်နေရသူတွေအတွက်အဲတခုပြောချင်တာကကြတော့အခက်ခဲလေးရင်ဆိုင်ရတဲ့အချိန်မှာကိုယ့်ရဲ့ personal time နဲ့ family time တို့ကိုယ့်အတွက်အရေးကြီးရဲ့ပေါ့နော်အဲအရာတွေအတွက်အချိန်ဖယ်ပေးတာကိုလည်းအရေးကြီးပါတယ်ဆိုတော့အဲ permanent အလုပ်နဲ့ဒီ freelance အလုပ်ကို balance လုပ်ဖို့ tip လေးပေးရမယ်ဆိုရင်တော့ time management ကိုအရင်အရေးကြီးပါတယ်ပေါ့နော်သူအရင်တော့ဆိုရင်ဘယ်လိုမျိုး time management လုပ်လဲဆိုတော့ဒီကလည်းအများကြီးပဲပေါ့နော်အရင်တော့ဆိုရင်တော့ဒီ Google Calendar တို့အဲအဲ့လိုမျိုး time management tools တွေကိုပဲအသုံးချပြီးတော့ permanent အလုပ်အတွက်ဒီလောက်အချိန်ပေးမယ်ဆိုရင် freelance အလုပ်အတွက်ဒီလောက်ပဲအချိန်ပေးမယ်ပေါ့နော်အဲပြီးရင်လည်း personal time အတွက်အဲဒီလောက်အချိန်ပေးမယ်ဆိုပြီးတော့တိတ်တိတ်ချာချာခွဲထားပေးရဆိုရင်တော့အဲကိုယ့်အတွက်လည်းပေါ့နော်အဲ balance ဘဝအရင်တွေဝါလိမ့်မယ် UI UX designer တယောက်အတွက် tools တွေကအများကြီးပါပဲအာတော်တော်များများ organization တွေတို့ business တွေမှာသုံးနေကြတဲ့ tools က Figma ရှိနေအာနောက်ပြီးတော့ဒုတိယအနေနဲ့ပေါ့နော် Sketch ဆိုတဲ့ software ရှိတယ်အာဒါပေမဲ့တခုတော့ပြောချင်တာကကြာတော့ tools တွေကအများကြီးပြောင်းလဲနေမှာပဲအခုခေတ်ကြီးက technology ကပြောင်းလဲတော့အရန်မြန်နေဆိုတော့အဲ tools ကိုအရန်ဟိုပေါ့နော်သင်ဖို့အရန်အားမစိုက်ပါနဲ့ပေါ့နော်အခုမှစတင်မယ်ဆိုရင်လည်းအဲ foundation ကိုအရင်ဆုံးပိုင်အောင်လုပ်ပါလို့ပြောချင်ပါတယ် UI UX designer တယောက်အနေနဲ့အခုမှစတင်မယ်ဆိုရင်ဘယ်လိုမျိုး learning source တွေကနေသင်ယူသင်လဲဆိုတာကကြာတော့အာဒီ online book camp တွေ online course တွေလည်းရှိရပေါ့နော်အဲနောက်ပြီးတော့ဘယ်လိုမျိုးသင်ယူသင်လဲဆိုတော့ mentor တယောက်အဲထားသင့်ပါတယ်ဆရာတယောက်ထားသင့်ပါတယ်အဲဒါကြောင့်လဲဆိုတော့ကိုအခက်ခဲတွေအလုံးလုံးနေရင်ပေါ့နော်အခက်ခဲတွေရင်ဆိုင်ရမယ်ဆိုရင်တော့ guide လုပ်ပေးသွားမယ်သူရှိဖို့အရင်ရေးကြည့်ရပေါ့နော်ဘယ်လိုမျိုးလေးပါသင်လဲဆိုတော့အာ online မှာ medium တို့လိုမျိုး platform တွေမှာဆိုရင်အချင်းချင်းပေါ့နော် knowledge တွေဖလှယ်ကြတဲ့ designer community တွေလည်းရှိရအဲ့article လေးကိုလည်းအရင်ဖတ်တင်နေပေါ့နော်အများဖတ်တင်နေကိုယ့်ရဲ့ဒီ design လောကရဲ့မှာဘယ်လိုမျိုးတိုးတက်မှုတွေရှိနေလဲဆိုတာကိုလည်းအဲလေ့လာတင်နေပေါ့နော်အခုမှ UI UX design ကိုစလေ့လာမယ်ဒီငယ်အတွက်ကြံပေးရမယ်ဆိုရင်တော့ UI UX designer က foundation ခိုင်မှုလိုရယ်ပေါ့နော်အဲပြောရတဲ့အတိုင်းပဲ tools ကအများတန်း change နေမှာပဲအဲအဲ့ဒါကြောင့်ဒီUX principle တွေ usability law တွေကိုလုံးဝမပြောင်းလဲနိုင်မဲ့ဟိုအရာတွေကိုပေါ့နော်အဲတေချာလေ့လာပြီးတေချာပိုင်အောင်လုပ်ပါလို့ recommend ပေးခြင်းပါတယ် foundation knowledge ပိုင်နေဆိုရင်ဘယ် tools မှဆိုပြန် apply လုပ်လို့ရတယ်